你看那路路啊，我路啊，白少，白少，白少，真呀，那咋？一路啊，五个三个毛了，光就过来，这路过来，别下来，别下来，过来，那路，别下来，过来，那路，别下来，过来，那路。 对，这里疼了。啊呀！哎呀，我这个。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 哎呀，
有没有用咱就切你那了，切摸嘛，对吧？
ချိန်ဝဲမရဘူး။ချိန်ဝဲချိန်ဝဲပြီပါဆိုတာပါ။ပဲ့။လင်းလာကြည့်တယ်။ဒီလိုပေါ့။ဘာမှမလုပ်ဘူးနော်။အဲ့မင်းရောက်တဲ့နောက်ကတော့ဒီမှာတော့လို့မရဘူး။ဟုတ်ပါ။ဟုတ်တယ်။ညောရင်လာခဲ့လာရင်အထစ်တည်တာပေါ့။အားပါအေးအေးငါပြောရငါပြောရချက်သမားရဲ့တယ်ပါဒီပေါင်းတာဘောမကြီးပါလေအေးအဲ့ကောင်တွေကိုလို့ဒီမှာရှိတယ်ဟုတ်ပါအာဘော့ဒ်ကောအမေကလည်းနိုင်စမရဘူးဘာလို့လဲအိုက်ကူစပါဘယ်တဲ့ဘယ်တဲ့အေးဒါပဲပြောခုံကြီးတာဟာလို့ခုံကြီးတွေ့ရမှာအလိုပြုံးလာအလိုချင်းမွက်ခုံကြီးတယ်我来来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 来你要去哪里那个叫老马都不能把他们都买给你的这一些啊不在的谁不好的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 那不急的呢完了完了到底那边写啥呢到底那边写啥回啥我的两个吧先要我把我们的楼盘还没有还有好嘛！来没？来没？来没？来吧！来吧！来没？来吧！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 来ကိုလည်းကန်ချာကန်ချာလေဒါကျူဟေးဆိုင်ကြီးပဲနေပြူးပြီးတော့ပါဟေးဘယ်တော့ဆိုတော့ဆိုင်ကြီးပဲနေပြီးတော့ပါအဲ့ဒါကတော့ဘာလို့စောစီးမသိရအောင်ဟုတ်ပါဘူးတက်လာဆုံးကဲချိန်ကြီးမဖယ်ဘူးလားလာပြီနော်အထုတ်ပါမယ်ကဲဘာတဲ့ကြီးလဲမင်းလည်းရောချာတော့တောက်ချတော့ဟေးပေါ်ပါချိန်ကြီးမဖယ်ဘူးဒီနေ့တော့ထားနေတော့ပါအားပါဒီဘက်ကဒီပြောက်တွေရတယ်ကဲဟေးပေါ်ပါဟုတ်ကဲဟုတ်ကဲပြောက်တွေမင်းရောဘယ်လိုပါအော်ဒီပါအားပါရေးပါအဲ့ဒါစာပြောင်းမလို့ခေါ်တာမှန်တယ်မေးရတာဘာလို့လဲချိုင်ချိကပေးတဲ့ပွဲပါအေးဟောပါဆက်ချာတာကစာပြောင်းမကောင်းလို့ဝင်ထူးပြန်အမလီအမလီအမလီဟေးဒီလိုတော့အမလီအမလီချင်းလေးတော့ချင်းလေးတော့ကောင်းတော့ဒီလိုရှိတယ်တည်တယ်အားတူအားတူကောင်းလို့ခဏကောင်းတော့ထူးပါတူလားဒီနည်းနည်းကောင်းတယ်တင်လို့မဆိုင်ဘူးဟုတ်လားအားတူချချာရပါဘယ်လိုလဲချိုက်တော့ပဲဟေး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 အမားရလို့ဟေးနာချာလာလို့အမားကြီးမဟုတ်ကဖုန်းကြီးရပြီအေးဆိုနေတဲ့မြေကြီးချာလာလို့အားကောင်းနင်းနင်းပြောရမယ်အမေကိုပြန်ရတယ်ဟုတ်ပါပြီဟုတ်လားဒီနာကိုလို့ကိုလို့ဦးလေးတို့အားကောင်းနေတယ်ဟေးနေတော့အမေကိုလည်းပြန်ပါအလုံးမတကယ်ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲ
တော့မှာဒီလိုနေတဲ့မိနေတာလည်းမှာနေတဲ့အတိုင်းကတ်တူတာလည်းလူကိုလည်းဘလောက်ဆိုရအောင်နော်ဒီနော်ခြားတော့ခြားစက်တမန်ရှင်းမှာပါအားအိပါ7 minutes ရပါပါတယ်တောင်းဝင်လာရတော့ကျွန်တော်တော့မှတ်ကြတော ပါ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 
Ah, very good. Then this only. No, Hey, come on, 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 come on,